นิวดอลลาร์เยเนี่ยอดูบ่เนาะดีนิวดอลลาร์เยมาปาร์ตี้နိုင်ငံเยရဲ့အခက်အခဲနာဘယ်ပုံစံမျိုးရှိလဲဆရာနောက်ပြီးတော့ဒီနิวดอลลาร์เยမှာပါတီတွေအနေနဲ့လက်နက်ကဒอลลาร์เยနဲ့ဘယ်လိုပေါင်းဆက်တယ်လဲသို့မဟုတ်ဒီအကြမ်းဖက်နှမ်းစဉ်ကိုဘယ်လိုပုံစံနဲ့ဆက်သွားနေတယ်လဲဆိုတာဆရာနေလဲဆွေးနွေးပြပါအာຫນွေဦးတော်လာရေးလို့ပြောလိုက်လို့ရှိရင်တော့ဘောင်းနေနေကျင်းသွားသလိုသမိုင်းကြောင်းအရာလဲအရန်တူသွားသလိုဖြစ်သွားတာပေါ့အဲတော့ကျွန်တော်အနေနဲ့ကຫນွေဦးတော်လာရေးဆိုတာထက်ဒီအဓိကကကျွန်တော်မြန်မာနိုင်ငံမှာကျွန်တော်တို့တည်ဆောက်လို့တဲ့လူမှုအတိုင်းအဝန်းကိုမရောက်ရှိမချင်းကတော့ကျွန်တော်တို့တော်လာရေးကဆင်နွှဲနေမှာဆင်နွှဲရဆက်ပြီးတော့မှဆင်နွှဲရဟုတ်မှာပဲအာသူနေ့လကောင်းပဲကျွန်တော်မြန်မာနိုင်ငံမှာတော်လာရေးရလို့ပြောလိုက်လို့ရှိရင်နှစ်ပေါင်းအားဖြင့်80ကျော်ခဲ့ပြီပေါ့နော်နှစ်ပေါင်း80ကျော်ခဲ့ပြီလိုလာရေးရပြီးတဲ့နောက်လိုလာရေးရပြီးတဲ့နောက်မကြာခင်မကြာတဲ့အချိန်မှာပဲကျွန်တော်တို့ကသက်ဆိုင်ရာလူမျိုးတွေအတီးတီးကဟိုတော်လာရေးစတင်လုပ်ခဲ့ကြတာ哦အဲ့တော့ဒီလူမျိုးလုပ်နေတဲ့အချိန်မှာဒီတော်လာရေးကာလလို့ပဲပြောကျွန်တော်တို့လူချင်းနဲ့ကျွန်တော်တို့တည်ဆောက်လူနဲ့လူမှုမှာပြောရမယ်ဆိုလို့ရှင်ကျွန်တော်အနာဂတ်ကာလမှာကျွန်တော်တို့ဘယ်လိုမျိုးလူမှုအတိုင်းအဝန်းမျိုးကိုကျွန်တော်တို့တည်ဆောက်လို့တလဲဆိုတာကအင်တာမအခရာကြတယ်ဥပမာကျွန်တော်တို့ပြောရဆက်ပြီးပြောရမယ်ဆိုလို့ရှင်ကျွန်တော်တည်ဆောက်လို့တဲ့လူမှုအတိုင်းအဝန်းက Democratic Society ဆိုပါစို့ဒါမှမဟုတ်ရင်လည်းခုနပြောတဲ့Social Democratic Society ဆိုပါစို့အဲ့ဒီကျွန်တော်တို့တည်ဆောက်လို့တဲ့ Society တစ်ခုကိုမရောက်ရှိမချင်းကတော့ကျွန်တော်တို့ကတော်လှန်ရေးဆိုတာ bad ပေါင်းစုံကန္တပေါင်းစုံတော့ဆက်ပြီးတော့မှလုပ်ရအောင်မယ်အဲ့လိုမျိုးလုပ်တဲ့နေရာမှာကလက်နက်ကင်ပြီးတော့မှတော်လန်တဲ့အင်အားစုကလည်းရှိမယ်ပါတီနိုင်ငံရေးကိုကင်ဆွဲပြီးတော့မှလုပ်တဲ့နိုင်တော်လန်ရေးတွေရှိမယ်ဒါမှမဟုတ်လည်းကြပြာရေးစာရေးပြီးတော့မှစာချီစာရေးတွေနဲ့အခြေခံပြီးတော့မှလုပ်တဲ့တော်လန်ရေးတွေလည်းရှိမယ်ကျောင်းသားတက်ရေးကျောင်းတက်ရေးနဲ့လှုပ်ရှားမှုတွေလုပ်ရင်းနဲ့လုပ်တဲ့တော်လန်ရေးတွေရှိမယ်ဆိုတဲ့ခါကျတော့ကျွန်တော်တို့က bad ပေါင်းစုံကန္တပေါင်းစုံကတော့ကျွန်တော်တို့ဒီလိုချင်တဲ့အနာဂတ်တိဆောက်လို့တဲ့ community မရောက်ရှိမချင်းကတော့ကျွန်တော်ဘက်ပေါ့ဆိုကတာပေါ့ဆိုကတိဆောက်ရမှာပဲဖြစ်တယ်။အဲ့လိုမျိုးတိဆောက်တဲ့အချိန်မှာကဒီနိုင်ငံကြီးအခွင့်အရေးကအင်မတန်မှအရေးကြီးပါတယ်။ဘာဖြစ်လို့အရေးကြီးတယ်လဲဆိုလို့ရှိရင်ဒီຫນွေဦးတော်လာရေးကိုကျွန်တော်တို့မပြောဘဲနဲ့လွန်ခဲ့တဲ့ဒီ1988လူထုအရေးတော်ပုံနောက်ပိုင်းကနေပဲကျွန်တော်ဆက်ပြီးတော့မှကြည့်ပြီးတော့မှပြောရမယ်ဆိုရင်1988လူထုအရေးတော်ပုံကနေပေါက်ဖွားလာတဲ့1990ရေကောက်ပွဲကနိုင်ငံရေးပါတီအင်အားစုတွေကိုကြည့်မယ်ဆိုရင်ကျွန်တော်တို့က1990တုံးမှညောင်နေပြည်ညလာခံကျင်းပတယ်အဲ့ဒီညောင်နေပြည်ညလာခံကိုစန့်ကျင်တပိတ်မောက်တဲ့နိုင်ငံရေးပါတီအင်အားစုအသီးသီးတွေကပြည်တွင်းထဲမှာပြည်သူလူထုတွေနဲ့တသားထဲနေပြီးတော့မှလွတ်တော်ခုနပြောတဲ့ညလာခံပြင်ပနိုင်ငံရေးတွေကိုကောင်းကောင်းချိတ်ဆက်ဆောင်ရွက်နိုင်ခဲ့တယ်အဲ့နမှာအထင်ရှားဆုံးတာကပြရမယ်ဆိုလို့ရှိရင်တော့ပြည်ထောင်စုအပါလေအမျိုးသားဒီမိုကရေစီပြည်ထောင်စုတိုင်းရင်းသားလူမျိုးများဒီမိုကရေစီအဖွဲ့ချုပ်ဆိုတာတော့မှကျွန်တော်တို့သက်ဆိုင်ရာအတုံးများတဲ့အတုံးလုံးနဲ့ပြောရမယ်ဆိုလို့ရှိရင်တိုင်းရင်းသားနိုင်ငံရေးပါတီတွေကစုပေါင်းပြီးတော့မှဖွဲ့စည်းနိုင်ခဲ့သေးတာပဲအဲ့ဒီတိုင်းရင်းသားလူမျိုးများဒီမိုကရေစီအဖွဲ့ချုပ်ကိုဖွဲ့စည်းပြီးတော့မှ NLD ဆိုတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့ပူးပေါင်းပြီးတော့မှကျွန်တော်တို့ဒီညောင်ပြည်ညီလာခံကြီးကိုဒီကျင်းပနေတဲ့စစ်အုပ်စုတွေကို power challenge ပဲလို့လုပ်ခဲ့ကြတယ်လဲဆိုတာကကျွန်တော်အများကြီးတွေ့ရတယ်။အဲ့ဒီမှာရွှေကုန်တိုင်းပြည်ညာစာတမ်းတွေတွေ့ထက်လာတယ်ပြီးတော့မှကျွန်တော်တို့ဒီနိုင်ငံရေးဆွေးနွေးပွဲတွေ statement တွေအမျိုးမျိုးတွေထွက်လာတယ်။ဒါကကျွန်တော်တို့ပြည်တွင်းထဲမှာကျွန်တော်တို့ခုနပြောတဲ့နိုင်ငံရေးပါတီဆိုတဲ့platform ကိုတွားပြီးတော့မှဒါကျွန်တော်တို့ power ကို challenge လုပ်ခဲ့ကြတာပဲ။အခြားတစ်ဖက်မှာကြတော့ဒီပြည်ပမှာပဲရောက်ရှိနေတဲ့နိုင်ငံရေးအင်အားစုတွေအနေနဲ့ခါကြတော့ခုနပြောတဲ့ဒီလှုပ်ရှားမှုတွေအတိအကျလုပ်ခဲ့ကြတယ်အခြားတစ်ဖက်မှာတောထက်မှာရောက်ရှိနေတဲ့လက်နက်ကင်တော်လာရေးအင်အားစုတွေကလည်းပဲသူတို့ဟာနဲ့လှုပ်ရှားခဲ့ကြတယ်ဒီအင်အားစုတွေကမြေပေါ်မြေအောက်ပူးပေါင်းဆောင်ရွက်ပြီးတော့မှကျွန်တော်တို့တိုက်ခဲ့ကြတယ်ပေါ့နော်အဲ့လိုမျိုးတိုက်ခဲ့ကြတယ်ဒါကတော်တော်လေးကိုကျွန်တော်တို့ထိရောက်ခဲ့တဲ့အတိုင်းအတာတွေလည်းရှိတယ်လို့ပြောရမှာပေါ့အဲ့တော့အနာဂတ်ကာလမှာလည်းပဲသူနည်းလည်းကောင်းပဲဒီနတ်ဆက်ဒီ2021ခုနှစ်အနာတင်းပြီးတဲ့နောက်ပိုင်းမှာကဒီစဲနိုင်ငံရေးအဖွဲ့အစည်းတွေဒီစဲနိုင်ငံရေးအဖွဲ့အစည်းဆိုတာကစုဖွဲ့ထားပြီးသားနိုင်ငံရေးအဖွဲ့အစည်းကိုပြောတာဖြစ်တယ်ဒီစဲနိုင်ငံရေးအဖွဲ့အစည်းဆိုတာအဲ့လိုမျိုးရွက်ကွက်ဘွဲကော်မရှင်မှာမှတ်ပုံတင်ထားတဲ့နိုင်ငံရေးပါတီနိုင်ငံရေးအဖွဲ့အစည်းကိုပြောတာမဟုတ်ဘဲနဲ့ဒီစဲနိုင်ငံရေးအဖွဲ့အစည်းတွေအနေနဲ့ခုနပြောတဲ့ဒီသက်ဆိုင်ရာနိုင်ငံရေးအင်အားစုအသီးသီးတွေကိုအရင်တော့ကလို့မျိုးပဲကျွန်တော်တို့ချိတ်ဆက်ဆောင်ရွက်နိုင်မယ်ဆိုလို့ရှိရင်အင်မတန်မှကိုကျွန်တော်တို့ဒီကျွန်တော်တို့တည်ဆောက်လို့တဲ့အနာဂတ် community
อนาคตที่สองหรือเดอะโซซายตี้ก็จะมาดูโอ้แต่ละเนี่ยเนี่ยมาเอ็มตามาที่ยอดมูชี่เลยอาชาติแพ้มาจ้ารอดีแพ้ไปมาดีเล่นในการตลาดนี่ได้เอ็นอาร์ซูรีก็เล่นในการพี่ตลาดไหมจนเราดูดีแพ้ไปมากันในงานยี่ปาร์ตี้เป็นในงานยี่เพื่อซีรีก็จ้ารออาชาติแพ้มาก็ดูดีเชซ่าสอยมูรีลงไหมอาชาติแพ้มาจ้ารอปาร์ตี้ที่สองยี่หรือลงไหมอาชาติแพ้มาจ้ารอมีรูปผู้จ้ามาชี้เนี่ยเดมิวเซตเต้ลุงเนี่ยเดี๋ยวมาในงานยี่ตุยคอร์ก็จนเราย่าเดนนี่เนี่ยที่สองไหนไหมโซลูชันดอดาเอ็มตามาก็จนเราดูโอ้ที่ยอดไหนเนี่ยดีดีตัวไหนที่รู้เปลี่ยวรู้เชนดีรู้เมียวที่เศร้าไรรู้เชนมาประมาณที่ยอดเด็ดลูกชั้นสอบยามูเห็นดูดอกลูกชั้นสอบยามูรู้เปลี่ยวยามาบอกแต่เจ้ามูรู้ดีหนุ่ยอู้ตัวไหนยี่สุดาแท้ดีตัวไหนยี่ดอกเช่ากาล่าตะคู่ลงมาดอกเช่าเป็นนางยี่ป่าที่แยกขั้นกันได้สุดาก็ตัวต่างต่างเนี่ยดูเอ็มตามาอายีจีเด้อาชาติแพ้มาจ้ารอเลยดีเล่นในไก่เพื่อซีเล่นในไก่ตัวไหนยี่เพื่อซีสุดาเลยอายานอายีจีเด้ปูพี่น้องมาอายีจีดาค่ะจ้ารอดีอาณาเชนสเนกุตัวหลังต้นตัวตัวหลังคู่ขันต้นหลังนี่ได้เอ็นอาสูรีเอเช็คเส้นสองเยื่อมูกันหรอเอ็ดดิตาปูพี่น้องมาอักยาปูจ้าเลยอายีปูจีเด้สุดาอุปสรรคดีกว่าจนว่าเปลี่ยวเช่นนะบอกเอ็ดดิลูมิโอเปลี่ยวยินเนี่ยจนว่าบาตัวเส้นสามีเลยสุดานางยี่ปาร์ตี้ลูเปลี่ยวไล่ลูชินเลยอายันเจ็บยันดาวมาพี่ลูกเจ็บยันดาเลยสุดาจนว่าดูดีอาชาตัวตัวอาชานางงานตัวตัวแม่แม่กะนางยี่ปาร์ตี้ลูเปลี่ยวไล่ลูชินตัวยี่ก็ไปวินเนี่ยนางยี่ปาร์ตี้ชีเดลูยี่ก็ไปมาวินเป็นเนี่ยเล่นในการตัวหลังยี่ค่อยซีกูอู้สองเล่นในงานยี่ปาร์ตี้หรือเลชี่เลยไอ้ลูมิโอหาดหรือเลชี่เลยไอ้รอคนน่าเสียมาจนว่าผมไม่เนี่ยดีตัวหลังยี่มาปาร์ตี้เรียกขั้นกันละไปแล้วอายุที่เดลเลสุดอ่ะต้องบอกยี่จีนะบอกแต่ช่วงลูมิโอสู้แต่ช่วงตายน่ะเล่นในการค่อยซีดีมาสู้จริงตัวมาปาร์ตี้ชีเลยอุปมาแชมป์ปีตัวแต่ยี่ปาร์ตี้ส่วนถ้าปาร์ตี้เบ้ตัวเอามาในงานยี่เสียยี่ตัวมีอัตมีมีอัตตาเนี่ยกระซ้าตัวละพี่เลยตัวแชมป์สติกโปรเกรสซีฟปาร์ตี้สุดแล้วเอาคนสามลูมิโออาชาติแพ้มาจ้ารอนี่ KMPP สุดแล้วไอ้ลูมิโอเบ้คาเรียนนี่เนชั่นแนลิตี้ไอ้ดีโปรเกรสปาร์ตี้สุดแล้วฮะไอ้รอจนเราดูกันดีตอนหลังยี่กาล่ามาปาร์ตี้แยกขั้นกันได้นายงานยี่เพื่อซีแยกขั้นกันได้กันเอ็มตันมากกว่าอายันอายีจีเดสุดแล้วอุปสรรคก็จนเราถ้าลองไปเรามาเปลี่ยวเช่นนะบ่เนาะ